အားလုံးပဲမင်္ဂလာပါ Writer Recap Channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့် Writer လေးကတော့ Common Writer Black ပဲဖြစ်ပါတယ်ဇာတ်လမ်းချမှာတော့ main ကလေးတယောက်ဟာအကူအညီတောင်းရင်ဒေါ်လာနဲ့မှထွက်ပြေးနေရပါတယ်သူ့ရဲ့နောက်မှာလည်းလူအုပ်ကြီးကမီးတုပ်တွေဆွဲပြီးထိုင်နေကြပါတယ် main ကလေးလည်းအကူအညီတောင်းရင်ပြေးနေပဲကားလမ်းမပေါ်ရောက်လာခဲ့ပါတယ်အဲဒီချိန်မှာပဲကားတစ်စီးရောက်လာခဲ့ပြီး main ကလေးကိုကူညီပေးခဲ့ပါတယ်ကားဆရာလည်းဆင်းကူတဲ့ချိန်မှာပဲ main ကလေးလည်းသတိလစ်နေခဲ့ပါတယ် main ကလေးလည်းသတိလစ်နေပေမဲ့ကားလိုင်စင်ကပြုတ်ကျနေတာနဲ့ကားဆရာလည်းကားလိုင်စင်နဲ့အတူ main ကလေးကိုဆေးရုံပို့ပေးလိုက်ပါတယ်အဲဒီ main ကလေးရဲ့နာမည်ကတော့ Himasaki အာခိုင်နေပဲဖြစ်ပါတယ်နောက်တစ်ခါမှာတော့ကိုတာရိုရိုမောင်နှမ2ယောက်ကိုလိုက်ပြထားပြီးသူတို့ဟာကုနာကဆေးရုံရောက်သွားတဲ့အာခိုင်နေစီသွားနေရပဲဖြစ်ပါတယ်ကိုတာရိုဟာသူ့ညီမဖြစ်သူဂျိုကိုအာခိုင်နေဟာညီမရဲ့တငယ်ချင်းဟုတ်လားလို့မေးလိုက်ပြီးညီမဖြစ်သူကလည်းအထက်တန်းကျောင်းတော့ကတငယ်ချင်းဖြစ်ချောင်ပြောပြခဲ့ပါတယ်တိုက်ဆိုင်လက်တံများကွာဖေဖော်ဝါရီ9ရက်ဆိုသလိုပဲအာခိုင်နေဟာသူဂျိုကိုပြောင်းသွားတဲ့ဖုန်းနံပါတ်တွေကိုသိထားတဲ့တူတီတော့တငယ်ချင်းတယောက်လည်းဖြစ်နေခဲ့ပါတယ်အဲ့ဖုန်းနံပါတ်ကိုလည်းကားလိုက်စင်ပုံမှာပြီးရေးထားတာဖြစ်ပါတယ်ဂျိုကိုဟာသူ့တငယ်ချင်းအာခိုင်နေဟာလွန်ခဲ့တဲ့3ရက်တုန်းကပဲသူ့အကိုအိမ်ကိုအလဲသွားမယ်ဆိုပြီးထွက်သွားခဲ့တာဖြစ်ပြီးအဲ့3ရက်အတွင်းမှာဒီလိုတွေဖြစ်တော့ထူးဆန်းနေဆောင်ကိုတာရိုကိုပြောပြနေခဲ့ပါတယ်အဲ့ဒီလိုနဲ့အာခိုင်နေရဲ့စေယုံခန်းထဲကိုရောက်လာပြီးဂျိုကိုကဖြစ်စဉ်တွေကိုမေးနေခဲ့ပါတယ်အာခိုင်နေလည်းဘာမှစဉ်းစားမရပဲစဉ်းစားလိုက်တိုင်းမှာစိတ်တွေကကြောက်ခဲ့သည်ဖြစ်ပြီးထိန်ချုံမြဖြစ်သွားလို့ဆရာဝန်တွေလည်းစိတ်ငြိမ်စီထိုးပေးလိုက်ရပါတယ်ဆရာဝန်ရဲ့ပြောပြချက်အရအာခိုင်နေဟာများပြားလုံးနဲ့ကြောက်စိတ်တွေကြောင့်အခုလိုဖြစ်နေရလို့ရှင်းပြနေခဲ့ပါတယ်အဲ့ဒီချိန်မှာပဲတာဝန်ကျတဲ့သူနာပြုဆရာမလည်းရောက်လာပြီးအာခိုင်နေဟာသူ့အခန်းထဲကမှမရှိတော့ကြောင်းအသေးအတန်ပြပြောပါတယ်အဲ့ဒါနဲ့ကိုတာရိုမောင်နှမ2ယောက်လည်းအသေးအတန်လိုက်ရှာရင်းတနေရာရောက်မှာပဲတိုက်ပေါ်ကနေခုန်ချတော့မဲ့အာခိုင်နေကိုတွေ့သွားပါတယ်အာခိုင်နေဟာစိတ်ညှို့ခံရတာဖြစ်ပြီးသူ့ရဲ့စိတ်ထဲမှာတော့မိစ္ဆာတစ်ကောင်ကခုန်ချဖို့တွန်းအားပေးနေရမယ်ဖြစ်ပါတယ်ကိုတာရိုလည်းချိန်ပြီးအာခိုင်နေကိုကယ်ဆယ်နိုင်ခဲ့ပါတယ်အဲ့ဒါနဲ့ကိုတာရိုလည်းပြဿနာတွေရဲ့ဆင်းမြစ်ဖြစ်တဲ့အာခိုင်နေရဲ့အကိုရွာဖြစ်တဲ့အာဆာဟီကိုထွက်လာခဲ့ပါတယ်အဲ့ဒီချိန်ကြွားထဲမှာလည်းခလေးအပေါ်ရစိုက်ခင်းနေရကိုဖျက်ဆီးနေကြပါတယ်ဖျက်ဆီးနေတဲ့အချိန်ခလေးတယောက်ကဝင်လာပြီးတားဆီးပေမဲ့အဲ့ခလေးပါဆွန်ကြီးဝိုင်းအောင်ခံနေရပါတယ်အဲ့ဒီချိန်ကိုတာရိုရောက်လာပြီးဝင်တားဆီးခဲ့ပါတယ်ခလေးတွေလည်းကိုတာရိုကိုပူရှိုးနေခဲ့ပြီးတရွာလုံးကလူတွေလည်းထွက်လာပြီးထပ်ပြီးပူရှိုးနေခဲ့ပါတယ်အဲ့ဒီနောက်မှာတော့ကိုတာရိုခလေးရောပေါ်ပါရန်ရှာနေပါတော့တယ်အဲ့ဒီချိန်ရွာထဲမှာလည်းတန်ကြောင်းခောက်တန်ကြီးပေါ်ထွက်လာခဲ့ပါတယ်တန်ကြောင်းခောက်တန်နဲ့တူရွာထဲကလူတွေလည်းချက်ချင်းပဲစူတောင်းရမယ့်အချိန်စိတ်ပရင်ကြီးကိုစူတောင်းရမယ့်အချိန်လို့ဆိုပြီးလောရဆာအလုပ်တွေအားလုံးကိုချပြီးထွက်သွားပါတော့တယ်ဒီဇက်ဝင်ကန်းလေးရဆိုရင်ဖြစ်ကျွန်တော်တို့ငယ်ဘွားကအရန်ကြိုက်ခဲ့တဲ့ Resident Evil 4 game တွေကလီယွန်ရွာထဲကိုစတင်ဝင်လာတဲ့ game play ခန်းကိုတော့တတိယသွားစေမိကြတယ်ဇလန်းလေးကိုပြန်ဆက်ရရင်တရွာလုံးကလူတွေလည်းကိုအိမ်ကိုအကုန်ပြန်ဝင်သွားကြပြီးအိမ်ထဲမှာရှိတဲ့စိတ်ခေါင်းကိုကြော့နေကြပါတယ်ကိုတာရိုကိုလည်းခုနကတိစိတ်မပြောက်သေးတဲ့ခလေးလေးကပဲသူနဲ့သူ့အဖိုးပုံနေတဲ့နေရာကိုခေါ်သွားခဲ့ပါတယ်အဲ့ဒီအဖိုးကြီးဟာရွာရဲ့ခေါင်းဆောင်တူလည်းဖြစ်ပါတယ်။ဖိုးကြီးဟာကိုတာရိုကိုဖြစ်ချောင်းကုံစင်ရှင်းပြလိုက်ပါတော့တယ်။လွန်ခဲ့တဲ့3ရက်ကသူတို့မြေဖို့2ယောက်ဟာနေတော့ငါးမြထွက်သွားပြီးပြန်လာတဲ့အချိန်မှာတော့တရွာလုံးကလူတွေဟာစိတ်ပြီးရင်ကြီးဆိုပြီးပြောင်းနေနေချောင်းအဲ့ဒီရက်မှာပဲအာခိုင်နေဟာသူတို့ရွာကိုရောက်လာခဲ့ပြီးစိတ်ပြီးရင်ကြီးလို့အော်နေတဲ့သူ့အကိုကပဲအာခိုင်နေကိုလဲပင်ထားညစ်ချောင်းရှင်းပြခဲ့ပါတယ်။အဲ့ဒါနဲ့သူတို့မြေဖို့ရဲ့အာခိုင်နေဟာတူတူထွက်ပြေးလာခဲ့ပြီးတနေရာရောက်မှာဖိုးကြီးလည်းဆက်မပြေးနိုင်တော့တာကြောင့်အာခိုင်နေတယောက်တည်းကိုပဲထွက်ပြေးပြီးဒီအကြောင်းတွေကိုပြန်ပြောပြီးကုညီတောင်းမှုလွတ်လိုက်တာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။အဲဒီနောက်မှာကိုတာလည်းရွာထဲကိုတယောက်တည်းပြန်လာခဲ့ပါတယ်ကိုတာရဲ့စိတ်ထဲမှာတော့ခေါကိုနေပါဝင်ပတ်သက်နေတယ်ဆိုတာသိထားလို့ပဲဖြစ်ပါတယ်ကိုတာလည်းရွာကိုပြန်လာတဲ့လမ်းမှာတရွာလုံးကလူတွေလည်းတနေရာကိုထွက်သွားနေတာမြင်လာတယ်ကိုတာတို့လည်းလိုက်သွားပါတော့တယ်ကိုတာတို့ကြည့်နေရင်လည်းတရွာလုံးကလူတွေလည်းမျက်စိအောက်ကမဲပျောက်သွားပါတော့တယ်အဲ့ဒီချိန်ကလေးလေးကရောက်လာပြီးကိုတာတို့ကိုလမ်းပြခဲ့ပါတယ်ရွာသားတွေဟာခေါကုံကတွတ်ထားတဲ့စိတ်မြူတန်ကြီးစီလာတာဖြစ်ပြီးအဲ့ဒီမြူတန်ကပဲသူ့ရဲ့အစွမ်းအနေနဲ့ရွာသားတွေရဲ့စိတ်ကိုထိန်းချုပ်ထားတာပဲဖြစ်ပါတယ်အဲဒီနောက်မှာတနေရာကနေကိုတာရိုနဲ့အတူတူချောင်းကြည့်နေတဲ့ခလေးလေးလည်းစိတ်ညှို့ခံရပြီးကိုတာရိုကိုလဲပင်ထားညစ်ပါတော့တယ်ကိုတာရိုလည်းခလေးကိုမေးအောင်လုပ်ပြီးအဖိုးကြီးစီပြန်လာခဲ့ပါတယ်အဖိုးကြီးဟာသူတို့ရွာလေးမှာနောက်10ရက်နေရင်ငိမ့်ချမ်းရေးပွဲတော်လုံးမှာဖြစ်ပြီးတကဘာလုံးကခေါင်းဆောင်တွေဟာဒီရွာမှာစုံတွေ့ကြမှာဖြစ်ချောင်းကိုတာရိုကိုပြောပြနေခဲ့ပါတယ်ကော်ကွန်ရဲ့ကြံစီဟာလည်းဒီရွာကလူတွေကိုအသုံးချပြီးတကဘာလုံးမှာရှိတဲ့ခေါင်းဆောင်တွေကိုထိခိုက်အောင်လုပ်မှာဖြစ်ပြီးအဆုံးသတ်မှာတော့နိုင်ငံချင်းစစ်ပွဲတွေဖြစ်ပြီးလူသားမျိုးနွယ်စုကိုဖျက်ဆီးအောင်လုပ်မှာပဲဖြစ်ပါတယ်ဖိုးကြီးလည်းရွာရဲ့ခေါင်းဆောင်အဖြစ်နဲ့ရွာသားအလုံးကိုနားချမယ်ဆိုပြီးသူ့မြေကိုသူ့ကိုတာရိုကိုပါခေါ်ပြီးရွာထဲကသူ့အိမ်စီကိုပြန်လာခဲ့ပါတယ်
ကိုတာရိုလည်းတားဆီးခဲ့ပေမဲ့ခေါင်းဆောင်ဆိုတာခေါင်းမဆောင်တင်ကြောင်ရှင်းပြနေပြီးရွာသားတွေအလာကိုထိုင်ဆောင်နေခဲ့ပါတယ်စိတ်ညစ်ခံထားတဲ့ရွာသားတွေလည်းလက်နက်ကိုစီနဲ့အဖိုးကြီးအိမ်ကိုရောက်လာကြပါတယ်အဖိုးကြီးလည်းနားချမယ်လုပ်ပေမဲ့စိတ်ညစ်ခံထားတဲ့ရွာသားတွေလည်းမိတုပ်တွေနဲ့အိမ်ထဲကိုပြစ်လက်နက်တွေနဲ့အိမ်ကိုဖျက်ဆီးပြီးဝင်လာကြပါတော့တယ်အခြေအနေမဟန်တော့တာကိုသိတဲ့ကိုတာရိုလည်းမြေဖိုးနှစ်ယောက်ကိုထွက်ပြေးခိုင်းလိုက်ပါတယ်ကိုတာရိုလည်းရွာသားတွေကိုမထိခိုက်စေချင်တာနဲ့ပဲကာမန်ရိုက်တာဘလက်ပုံစံကိုပြောင်းလဲပြီးစိတ်မြူတန်ကြီးစီထွက်လာခဲ့ပါတယ်စိတ်မြူတန်ကမီးကိုထိန်းချုပ်နိုင်တဲ့စွမ်းရှိရာကြောင့်ရိုက်တာလည်းနားမကတ်နိုင်ပဲဖြစ်နေခဲ့ပါတယ်အဲ့ဒါနဲ့ရိုက်တာလည်းဘက်တဲ့ဟော့ပါကိုစင့်ခေါ်လာပြီးဆိုင်ကယ်နဲ့လိုက်တိုက်ပါတော့တယ်မြူတန်လည်းဆိုင်ကယ်ကိုရှောင်နေတဲ့အချိန်မှာပဲရိုက်တာလည်းသူ့ရဲ့ရိုက်တာပေါ့စ်နဲ့မြူတန်ရဲ့ဂျိုနှစ်ချောင်းကိုရိုက်ချိုးပေးလိုက်ပါတယ်ဂျိုမထောင်နိုင်တော့တဲ့မြူတန်လည်းအထိနာသွားချိန်မှာရိုက်တာလည်းရိုက်တာကစ်နဲ့တူမြူတန်ကိုအဆုံးသတ်ပေးလိုက်ပါတော့တယ်အခြေအနေတွေအားလုံးဟာလည်းပုံမှန်ပြန်ဖြစ်လာခဲ့ပြီးရွာကလေးမှာလည်းစီစဉ်ထားတဲ့ငြိမ်းချမ်းရေးပွဲတော်တွေကိုကျင်းပနိုင်ခဲ့ရင်ကာမန်ရိုက်တာဘလက်အပိုင်း9ကိုလည်းဆုံးသက်ထားပါတယ်ဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like share subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကြည့်ရှုသူတယောက်ချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်